ကျွန်တော်ပါတဲ့ဘောလုံးအာဏာရှင်တို့ကျွန်တော်လက်အောက်မှာကျွန်တော်တို့ဒေသပြည်ဘောလုံးပါရီယာနိုင်ငံကိုယ်စားပြုလုံးဝကံပါဘူးကျွန်တော်တို့လူတွေနဲ့စစ်မှန်တဲ့ဒီမိုကရေစီတောက်ပါပဲကျွန်တော်တို့ကဒီမှာနိုင်ငံကိုယ်စားပြုကိုကဲနေပါလေလို့ပြောကြပါတယ်အဲ့ဒါကြောင့်လည်းကျွန်တော်တို့ဒီဆန္ဒပြပွဲလုပ်ကြရည်ဖြစ်ပါခင်ဗျာဟုတ်ကွာကျွန်တော်တို့ဒီဆန္ဒပြပွဲကိုကျွန်တော်ရမရှင်က
ကျွန်တော်တို့နိုင်ငံကိုစားပြုပဲကစားခြင်းပါတယ်အဲ့ဒါကိုကျွန်တော်ကပြောပြခြင်းတို့တဲ့ကျွန်တော်ကဒီဆန္ဒပေါ်ထုတ်လာတယ်ဖြစ်ပါတယ်လို့ဒီလိုအရင်ဖြစ်ပါတယ် အဲ့တော့ဘာအနေနဲ့တော့ကျွန်တော်ပြည်သူတွေကပြည်သူဖြစ်နေတယ်ကျွန်တော်ဒီအချိန်မှာပြည်သူတွေကပြည်သူပဲရှိတယ်အဲ့တော့ကျွန်တော်ပြည်သူတယောက်အနေနဲ့လှုပ်ဆောင်ရတဲ့အရာမှာကျွန်တော်တို့အခန်းကဏ္ဍအာဂဒအခန်းကဏ္ဍရဲ့ပလေယာတွေအနေနဲ့ရရင်ဥပပေါင်းပါဝင်တဲ့တသက်တာပူပေါင်းပါဝင်ခြင်းဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ဒီ မင်းတို့ရမတရားအာဏာသိမ်းတဲ့ဟိုပါကျွန်တော်တို့ဟိုကျွန်တော်လက်မခံနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဆန္ဒပြခြင်းဖြစ်ပါတယ်အဓိကကျွန်တော်တို့ရဲ့သမ္မတအဝင်းမြင့်ကျွန်တော်တို့အမေဆွေကျွန်တော်တို့လက်ခံထားတဲ့ဒီစစ်တော်ကလူကြီးမြင့်နဲ့အားလုံးကိုဒီမတရားဖန်ဆီးပွားတွေကိစ္စကိုကျွန်တော်တို့ကမခံနိုင်လို့ကျွန်တော်တို့တော်လိုင်းခြင်းဖြစ်ပါတယ်အားရှိခနဲ့ကြာရှောင်ရွေးဟိုရိ
Sachelo, Sachelo, Gidu Gabe, Gidu Gabe, Gidu Revo Tabo Mobu, Gidu Revo Tabo Mobu, Jamamare, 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 တိုင်းကလုံးဝဒီလိုတွေအားလုံးပါဝင်နေကြတာဖြစ်လို့ပဲအားလုံးကျွန်တော်တို့ဟိုကူပေါင်းပါဝင်ပေးကြပါလို့ပြောချင်ပါတယ်ဒါကတော့လုံးဝမတရားမှုကြီးပါအဲ့တော့ကျွန်တော်ဒီမတရားမှုကြီးကိုကျွန်တော်တို့ပေါ့ရအောင်ကျွန်တော်တို့အားလုံးသုံးလိုက်ပါကြအောင်ဒါကျွန်တော်တို့ရဲ့နောက်ဆုံးတိုက်ပွဲပါဒီပွဲကကျွန်တော်တို့နိုင်မရအောင်ဒါကြောင့်အားလုံးပါဝင်ပေးကြပါလို့ကျွန်တော်ကတော့